လပ်ပြည့်လကွယ်ညတွေမှာသွေးညင်နဲ့နေရှာပြီးဝိညာဉ်တွေအဟင့်ညဉ့်ညူလေးရှိတယ်ဆိုတဲ့ပုံမြင်တန်နာရီနဲ့သွေးစည်းကံနေချဲအင်္ဂလိပ်တို့ရဲ့သွေးတွေနဲ့ဓာတ်သန်တွေတွှန်းရှမ်းပေါ်ထွက်ခဲ့တဲ့သွေးစည်းကံမြန်မာမျိုးချစ်သူရဲကောင်းတွေရဲ့ရဲစွမ်းတက်တီကိုကဘာကတိအောင်ချပြခဲ့တဲ့သွေးစည်းကံဒီရီကန်ကြီးကတော့ပန်းညံကြီးတစ်ခုအတွင်းမှာတရှိပြီးအင်မတန်မှတာယာလှပလွန်ပါတယ်အောင်ဆိုင်နေတဲ့တပင်းကြီးတွေခိုစာကြွေးကြသူတွေငားစာကြွေးကြသူတွေနဲ့အတူလှိုင်းချက်ခွတ်ထနေတဲ့ကံရီပင်ကျဲကြီးကကြည်နူးအေးချမ်းဝယ်ရကောင်းလှပါတယ်ဒါပေမဲ့ကာလာရန်နရကိုနောက်ပြန်လှည့်ပြီးအချင်းခီးသွားကြည့်မယ်ဆိုရင်တော့ဒီရီကန်ရဲ့ဘေးပတ်ချလဲမှာမြန်မာမျိုးချစ်တပ်သားတွေဟာသူတို့ရဲ့ဓာတ်တွေသူတို့ရဲ့လက်တွေမှာပေးချန်နေတဲ့နေချဲအင်္ဂလိပ်တွေရဲ့သွေးတွေကိုဒီရီကန်ကရှည်ရီနဲ့စီးကြောနေတာကိုစိတ်ဝင်စားဖွယ်မြင်တွေ့ရမှာဖြစ်ပါတယ်ဟုတ်ပါတယ်ဒါကြောင့်ဒီရေကန်ရဲ့နာမည်ကိုသွေးစည်းကံလို့ခေါ်ခဲ့ကြတယ်လို့သိရပါတယ်ဒီတခါတော့ထိတ်လန့်တုံလို့ဖွေရဖြစ်ရတွေအံအားတင့်ဖွေဖြစ်ရတွေနဲ့ရန်ကုန်မြို့ကသွေးစည်းကံကြီးအကြောင်းကိုစိတ်ဝင်စားဖွယ်တင်ဆက်ပေးဖို့ပြင်ဆင်ထားပါတယ်ထုံးစံအတိုင်းမိတ်ဆက်ရရင်တော့ကျွန်တော်နာမည်ကျော်စွာပါဒီကနေ့တော့ကျွန်တော်ရွှေတကုံစီတော်မြတ်ကြီးကိုတွားရောက်ဖူးမြော်ဖြစ်ခဲ့ပါတယ်။အဲ့ဒီလိုဖူးမြော်ရင်ရွှေတကုံရှင်မင်းတော်ဘကတမန်ဝင်နေရာတွေကိုလည်းလေ့လာဖြစ်ခဲ့ပါတယ်။ဒီတစ်ခေါက်ဖျားသွားရတာမိုးလွတ်လေလွတ်ဖြစ်တဲ့အတွက်နေရန်ပူတာကလွဲလို့ရိုက်ကူးရေးလွတ်ရတာအဆင်ပြေလာပါတယ်။အဲ့နောက်ရွှေတကုံစီတော်မြောက်ဖက်မုံအကြီးကသွေးစည်းကံကိုတွားရောက်လေ့လာဖြစ်ခဲ့ပါတယ်။လူတော်တော်များများကရွှေကုံစီတော်မြတ်ကြီးကိုတွားရောက်ဖူးမြော်ကြပြီးမဲ့သွေးစည်းကံကိုဝင်ရောက်မလိလာဖြစ်ကြတာများပါလေ။ပြီးတော့သွေးစည်းကံဖြစ်ပေါ်လာပုံတမန်းချောင်းကိုလည်းတည်တည်ချာချာသိရှိသူနေပါကြပါလေ။သွေးစည်းကံပန်းချံအတွင်းမှာတည်ရှိတဲ့ဒီရေကန်ကြီးကတော့မြင်းနဲ့အတိုင်းပဲတာယာလှပလွန်လာပါလေ။ပန်းချံအတွင်းမှာတော့အင်္ဂလိပ်မြန်မာပထမစစ်ပွဲအတွင်းမြန်မာတပ်သားတို့ရဲ့တိုက်ပွဲဝင်ဓာတ်တွေမှာပေးချန်နေတဲ့နေချဲအင်္ဂလိပ်တို့ရဲ့သွေးတွေကိုကန်ထဲကရှည်ရီနဲ့စီးကျောနေတဲ့အထိပ္ပယ်ပုံစံကိုဖော်ကျူးထုတ်လုပ်ထားတဲ့အချက်တွေကိုမြင်တွေ့ရပါလေ။သွေးစည်းကံတမိုင်းကပြည်ကြီးထုတ်ထားတဲ့စာရဗဘုဆရာကြီးဦးဟန်တရံလက်ရဖြစ်တယ်လို့သိရပါတယ်။ဒီရုပ်ကြီးတွေကလက်ရပြောင်မြောက်လာပြီးအသက်ဝင်လွန်းလာပါတယ်။သွေးစည်းကံဒီမှာစင်းစင်းစူစူတက်တန်းရဲ့အပင်ကြီးတွေရှိတယ်လို့ရေကန်အတွင်းမှာလည်းအလွန်ကြီးမားလာတဲ့နှစ်ချို့ငါးကြီးရှိကြပါတယ်။ကံကြီးရဲ့ဘေးပတ်လည်မှာလည်းငါးစာကျွေးကြသူတွေခိုစာကျွေးကြသူတွေလာရောက်အပန်းဖြေကြသူတွေနဲ့စီကားနေလေရှိပါတယ်။ဒီပန်းညံကိုတော့1992ခုနှစ်လောက်ကမှကံကိုအမိပြုတ်ပြီးတိဆောက်ခဲ့တာဖြစ်ပါတယ်။တချိန်တုန်းကတော့ဒီနေရာဝင်းကျင်ဟာခြုံနယ်ပိတ်ပေါင်းတွေနဲ့လူသွားလူလာနေပါခဲ့ပါတယ်။ဒီနေရာဝင်းကျင်မှာအင်္ဂလိပ်စစ်သားတွေအကြဆုံးများခဲ့ပြီးသူတို့ရဲ့သွေးတွေကိုဒီရေကန်ထဲကရေတွေနဲ့စီးခဲ့တဲ့အတွက်ဒီရေကန်ကိုသွေးစည်းကံဆိုပြီးခေါ်ခဲ့ကြတာပါ။ရှေးစကားဒန်နိုင်တွေရဒီနေရာဝင်းကျင်ဟာအင်မတန်တိုးချောက်တယ်လို့ဆိုကြပါတယ်။လာပြည်လာကွယ်ညတွေမှာသွေးညင်နဲ့နေရှာပြီးရေကန်အတွင်းမှာအနေရောင်သွေးတွေပွက်ထတတ်တယ်လို့ဝိညာဉ်တွေရဲ့အော်ဟင်ညင်းညူးတန်တွေကိုလည်းကြားရလိရှိတယ်ဆိုတဲ့ပုံမြင်ဌာနတွေလည်းလူကြီးသူမာတွေကပြောဆိုဝူကြပါတယ်။အခုအခါတော့လူစီကားရနေရဖြစ်လာပြီးဒီယူဆတွေဒီဌာနတွေလည်းကွဲပြောက်သွားခဲ့ပြီဖြစ်ပါတယ်။ဒီတော့ဒီရေကန်ကြီးရဲ့တမန်ကြောင့်ကိုဆက်ပြီးလေ့လာကြည့်အောင်ပါ။1852ခုနှစ်ကဖြစ်ပါတယ်။တီတီကြကြပြောရရင်1852ခုနှစ်ဧပြီလ5ရက်နေ့မှာအင်္ဂလိပ်တွေကမြန်မာနိုင်ငံကိုဒုတိယအကြိမ်စစ်ကြေညာပြီးတဲ့နောက်အလစ်ဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။ဗိုလ်ချုပ်ဂျင်နရယ်ကော်ဒင်ဦးဆောင်တဲ့ကြီးကျောင်းရေကျောင်းနှစ်ခုပေါင်းစစ်တီအင်အား9000ကျော်နဲ့မုဒ္ဓမမြို့ကိုအလစ်ဝင်ရောက်တိုက်ခိုက်ခဲ့ကြပါတယ်။မုဒ္ဓမခန့်တက်မှာမြန်မာစစ်တီ4000ကျော်ခုခံတိုက်ခိုက်ခဲ့ကြပေမဲ့လူအင်အားမမျှခြင်းလက်နက်အင်အားမမျှခြင်းအင်္ဂလိပ်တို့ကအလစ်ဝင်ရောက်တိုက်ခိုက်ခဲ့တဲ့အတွက်နေပြည်တော်ကတက်တီမရောက်လာနိုင်ခြင်းခရမ်းမီကြောက်တွေကုံသွားခြင်းတို့ကြောင့်ဧပြီလ9ရက်နေ့မှာမုဒ္ဓမမြို့ခံတက်ဟာကြာဆုံးခဲ့ရပါတယ်။ဧပြီလ10ရက်နေ့မှာတော့ရန်ကုန်ကိုကြီးကျောင်းရေကျောင်းနှစ်ခုစလုံးနဲ့ထပ်မံထိုးစစ်ဆင်ခဲ့ကြပါတယ်။ရန်ကုန်ရဲ့ရှေးပြီးခံတက်ဖြစ်တဲ့ဒလခံတက်ကြာဆုံးခဲ့ရတဲ့အတွက်ဧပြီလ12ရက်နေ့မှာအင်္ဂလိပ်တပ်တွေဟာရန်ကုန်မြို့ကိုစတင်ခြေချကာတိုက်ခိုက်လာနိုင်ခဲ့ကြပါတယ်။အင်္ဂလိပ်စစ်တပ်ဟာစစ်ကြောင်းနှစ်ကြောင်းခွဲပြီးရွှေကုန်ကုန်းတော်ကိုထိုးစစ်ဆင်မှုအပြင်းချီတက်လာခဲ့ကြပါတယ်။နောက်ဆုံးလက်နက်အင်အားမမျှတဲ့အတွက်မြန်မာတပ်တွေဟာအကြဆုံးများခဲ့ရပြီးအထိနာခဲ့ရပါတယ်။စစ်ဦးမှာအောင်ပွဲရနေတဲ့အင်္ဂလိပ်စစ်တပ်ဟာဧပြီလ14ရက်နေ့မှာတော့ရွှေတကုံကုန်းတော်ခံတက်ကိုအတင်းဝင်ရောက်တိုက်ခိုက်ခဲ့ကြပါတယ်။က
Kanta Mashida Mimariga, Tigan Tane Winkode Dre, Arini Denide Mabe, English City, Neajo Jasongiavale. Tane Nika Wimpayare Dre, English Duya Turiga, Mima City, Letima, Sigan Hijavale. Ari Durigo, Digan Yine Sigare Dre, Tuzigan Lukosukan Chipare. Digan Yi and Namejara, English Dui Tilan Tonu Yareti, Mimaru Yesuan Tadigo, Timap Yugejavale.တကယ်တော့သွေးစည်းကံရဲ့တက်တန်းကအင်္ဂလိပ်မြန်မာပထမဆက်ပွဲမှတိုင်ပြီးနှစ်ပေါင်းများစွာကတည်းကတရှိနေခဲ့တာဖြစ်ပါတယ်။1986ခုနှစ်ကတီနန်ရခဲ့တဲ့အလောင်းမင်းရရဲ့စတုတ္တသားတော်ဘဒုံမင်းဘိုးတော်ဖျားလက်ထက်ကတည်းကတရှိခဲ့တာဖြစ်ပါတယ်။ကံရဲ့အခြေဝင်းကအခုရှိနေတာထက်ပိုမိုကျယ်ဝင်းပြီးလူလူရှိခဲ့မှာဟုတ်တဘာဝရှိခံဖြစ်ကြောင်းသိရှိရပါတယ်။ဒီရှိခံတွေကရှိတွေကသွေးစည်းလူမ
ွက်ရန်ကုန်ကိုလျှောက်လာခဲ့တဲ့ဗြိတိရှလူမျိုးတန်ကူစလေကပ္ပတိန်ဟီရန်ကော့စ်ကသွေးစည်းကံရဲ့စီးပတ်ဝင်တဲ့အကြောင်းကိုသတိပြုမိခဲ့ပါတယ်။ဟီရန်ကော့စ်ရဲ့မှတ်တမ်းစာအုပ်မှာရွှေတဂုံဖျားမြောက်ဖက်မုတ်အနီမှာကန်တကန်ရှိကြောင်းအဲ့ဒီကန်အတွင်းရှိရေဒီယိုဟာစီးပတ်ဝင်တဲ့အကြောင်းစီးပတ်ဝင်တဲ့အချက်ကိုဒေသခံတိုင်းရင်းသားတွေနဲ့ဥရောပတိုက်သားတို့ချို့သိရှိကြောင်းမှတ်တမ်းတင်ခဲ့ပါတယ်။ကော့စ်ကသွေးစည်းကံရဲ့စီးပတ်ဝင်မှုနဲ့ဆက်လင်းပြီးသူကိုယ်တိုင်စူးစမ်းလေ့လာခဲ့ပါတယ်။ကော့စ်ရေးသားခဲ့တဲ့မှတ်တမ်းစာအုပ်မှာသွေးစည်းကံတရှိရာအနည်းဝိညာဉ်မှာရှိတဲ့မြေသားနဲ့ကြောက်သားတွေရဲ့သဘောတဘာဝကိုလည်းလေ့လာမှတ်တမ်းတင်ခဲ့ပါတယ်။1811ခုနှစ်နိုဝင်ဘာလ5ရက်နေ့နေဆွဲနဲ့ထုတ်ပြန်ခဲ့တဲ့ဗဒုံမင်းရဲ့အမိန့်တော်မှာလည်းရန်ကုန်မြို့သွေးစည်းကံကရေလုံးရေ10ကိုဟန်တာဝရီမြို့ဝင်ကရွှေဘွားတော်အောက်ကောင်းမန်အောင်ဆောင်ယူဆက်တာစေဆိုပြီးပါရှိပါတယ်။အမိန့်တော်အရသွေးစည်းကံဟာဗဒုံမင်းလက်ထက်ကလေးကရှိနေပြီဖြစ်ပါတယ်။စီးပက်ဝင်တဲ့သွေးစည်းကံကရီကိုဗဒုံမင်းကအမရပူရာနေပြည်တော်ကိုပေးပို့ရန်အမိန့်ထုတ်ပြန်ခဲ့ကြောင်းသိရှိရပါတယ်။ဒါပေမဲ့သွေးစည်းကံကရီဟာဘယ်ရောဂါတွေကိုပျောက်ခင်းစေတယ်လဲဆိုတာကိုတော့မှတ်တမ်းနေမှာမတွေ့ရပါဘူး။မြန်မာတိုင်းရင်းစီသွေးစည်းလူအစွမ်းထက်စီးပက်ဝင်လို့သွေးစည်းကံလို့အစင်ဆက်ခေါ်ဝေါ်ခဲ့ကြောင်းလည်းသိရပါတယ်။ဘလို့ပဲဖြစ်ပါစေထူးခြားအံ့ဩဖွယ်ဂုံယူဖွယ်ဖြစ်ရတဲ့နဲ့တမိုင်းဝင်သွေးစည်းကံကြီးကတော့ဒီကနေ့ခေတ်ခါမှာတာယာလှပလွန်းလာပါတယ်။လူကြီးမင်းတို့လည်းရွှေတဂုံစီတော်မြတ်ကြီးကိုတွားရောက်ဖူးမြော်တဲ့အခါသွေးစည်းကံကိုလည်းတွားရောက်လည်လာကြဖို့တိုက်တွန်းလိုက်ရပါတယ်။သွေးစည်းကံနဲ့ပတ်သက်ပြီးလူကြီးမင်းတို့ရဲ့အမြင်သဘောထားလေးတွေကိုလည်းကောမန့်မှာမှတ်ချက်ပေးခဲ့ကြပါအောင်။ကျွန်တော်ကလူကြီးမင်းတို့ရဲ့မှတ်ချက်ကလေးတွေကိုတစ်ခုချင်းစီကအစတလေးတစားဖတ်ရှုပေးပြီးအခါအားလျော်စွာပြန်ကြားပေးလို့ရှိပါတယ်။ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ။နောက်ထပ်ဗီဒီယိုတွေမှာထပ်မံဆုံတွေ့ကြအောင်ပါ။